Hello, အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေ။ဆိုတော့ Fabrizio Romano ကတော့လက်ရှိမှာ Rabio နဲ့ပတ်သက်ပြီးတော့ report လုပ်လာတဲ့အရာတစ်ခုရှိတယ်ပေါ့။เนาะဒီ Andre Rabio ရဲ့မိခင်ဖြစ်တဲ့ Veronica Rabio ကလွန်ခဲ့တဲ့တစ်လလောက်တုန်းကကျွန်တော်တို့ United တင်တောင်ရှိသူတွေနဲ့တွေ့ဆုံစကားပြောတာတွေလုပ်ခဲ့တယ်လို့ကျွန်တော်တို့သိရတယ်။အဲ့လိုတွေ့ဆုံစကားပြောခဲ့တဲ့နေရာမှာသူ့သားဖြစ်တဲ့သူကဘာတွေလိုချင်တယ်လဲ။အသင်းကိုရောက်လာတဲ့အခါမှာလောက်ခလာစာဘယ်လောက်လိုချင်တယ်လဲ။ သူတို့ရဲ့တောင်းဆိုထားမှုရကွိုင်းရမန့်တွေကဘာတွေဖြစ်မလဲဒါတွေကိုလိုအပ်တာတွေအကုန်လုံးကိုယူနိုက်တက်တာဝန်ရှိသူတွေတန်ပြောပြီးသားဖြစ်တယ်အသည့်ပေးပြီးသားဖြစ်တယ်ပေါ့နော်အသည့်ပေးပြီးသားဖြစ်တယ်ဆိုတော့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကလည်းအန်ဒရေရာဘီယိုကိုခေါ်ပေးခြင်းတယ်သူတို့ပြင်တော့အေဗရစ်တန်ခါရဲ့ဘက်ကလိုချင်နေတယ်ဆိုတဲ့အနေအထားမျိုးတွေမှာဒီကစားမဖြစ်သူနဲ့ပတ်သ
ချီသွန်းကလည်းအေရစ်တန်ဟာသဘောကျတဲ့နေရာမှာပါတယ်သူရဲ့ကစားဟန်ဆွမ်းဆောင်ကြီးပေါ့နော်ဒီဒါရီအားလုံးကိုအေရစ်တန်ဟာကဘလို့အသုံးပြုမလဲဆိုတော့သူကောင်းကောင်းသဘောပေါက်ထားတဲ့နည်းပြတရားဖြစ်ဖို့များပါတယ်အဲ့တော့ရော့တင်မှာသူတို့ကျွန်တော်ရာဗီယိုကိုပြီးခဲ့တဲ့နေရာဒီအပြောင်းအရွှေ့တွေကလည်းကျွန်တော်တို့ခေါ်ဖို့အတွက်အမှန်ကန်ကြိုးပမ်းခဲ့တာဒါပေမဲ့လို့မဖြစ်မြောက်ခဲ့ရဘ
ဆိုတော့ဒီမှာကျွန်တော်တို့ကဟိုဘယ်လိုပြောရမလဲဆိုတော့ဖက်ဘရီဇိုရူမန်နူကတော့လက်ရှိမှာရာဗီယိုကိုကျွန်တော်တို့ရဲ့တော်တော်လေးသဘောကျတဲ့နေရာမှာပါနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်။အန်ဒရယ်ရာဗီယိုနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့မကြိုက်တာရှိတယ်ပြောတည်တယ်မလားပုံကွေးတယောက်တည်းအမြင်အရဆိုလို့ရှိရင်တော့ကစားမဖြစ်သူကနောက်ပိုင်းမှာပြဿနာတွေတအားတည်လာတယ်ပေါ့။ဒါကြီးကဘယ်
ဒီ Rabiot ဗျာအဲ့လိုမျိုးဆိုတော့ပါဝင်မလာနိုင်မှုတွေကျွန်တော်တို့ပြောလို့ရအောင်အရင်တုန်းကဒီပေါ်ပေါ်ပါတို့ဘာတို့ကစားမားတွေဗျာခြေသွမ်းအရန်ကောင်းပြီးတော့အက်ဒီဂျူပိုင်ကဘလို့မှအဆင်မပြေဘူးဟုတ်တယ်မလားကျွန်တော်တို့ဒါပေါ်ပေါ်ပါဆိုလို့ရင်ဘလောက်ကောင်းတယ်လဲကျွန်တော်တို့နော် Andre Rabiot ဆိုတာခြေပြားတော့မမီဘူးကျွန်တော်တို့အဲ့လောက်ကောင်းခဲ့တာဒါပေမဲ့အတင်းမှာကျွန်တော်တို့နေအလွန်ကိုဆုံးရှုံးရတဲ့ transfer အပြောင်းအရွှေ့တစ်ခုဖြစ်သွားတယ်။အားကြောင့်လေဆိုတဲ့အခါကျတော့ကစားမားပြည်သူကိုပြန်ပြီးတော့ရောင်းချတဲ့နေရာမှာဘာမှအမျက်မရခဲ့လို့ပါ။အဲတော့အသင်းဘက်ကခေါ်ရတဲ့ကကျွန်တော်တို့နေဒီအင်္ဂလိပ်စံချိန်တွေပြောင်းကျွေ့နေတော့ကျွန်တော်ခေါ်ခဲ့ရတယ်။ဒါကြောင့်ပေါ့နော် Andre Rabiot နဲ့ပတ်သက်လို့က United အသင်းဘက်ကစိတ်ပူရမှာဒီအဲ့ဒီတစ်ချက်တော့ရှိတယ်။ Okay Andre Rabiot ကိုငါတို့ခေါ်မယ်။ဒါပေမဲ့လို့ကစားမားပြည်သူရဲ့စိတ်ထဲပိုင်းကဘလို့ရှိနေမလဲပေါ့။ဘာကြောင့်အဲ့လိုပြောရလဲဆိုတော့ Everton High ရဲ့ဘက်ကကစားမားတွေကိုခေါ်ဖို့အတွက်ကြိုးပမ်းတဲ့နေရာမှာလူသိရှင်ကြားပြောထားတာရှိတယ်။နံပါတ်1ကစားမားတွေကအည်သွေးရှိရမယ်။နံပါတ်2ပေါ့နော်ကစားမားတွေကကျွန်တော်တို့ရဲ့ဒီ attitude ပိုင်းကောင်းရမယ်ပေါ့နော်။ဒီနှစ်ခုကိုသူ့အနေနဲ့အဆင်ပြေမှသာလျှင်အသင်းကိုခေါ်ဖို့အတွက်ကြိုးပမ်းမယ်ဆိုတဲ့ပုံစံမျိုးပါ။ကျန်တဲ့ပုံစံတိုင်းရဆိုလို့ရှင်တော့ကစားမားတွေကိုခေါ်ဖို့အတွက်အချိန်ကြီးနေတယ်။သို့တော့ကျွန်တော်တို့ကဒီနေရာဒီပြောင်းချက်ကရွေးချယ်လို့မရတော့တဲ့အနေအထားမျိုးပါ။ဘာကြောင့်အဲ့လိုပြောရလဲဆိုတဲ့ကကျတော့နော်ဒီဘယ်လိုပြောလို့ဆိုတော့တိတ်ပြီးတော့ဒီအချိန်ကြီးကဘာမလုပ်ဘူးဗျာကျွန်တော် Andre Rabiot ကိုခေါ်မှရမယ်ဟုတ်တယ်မလား Andre Rabiot ကိုကျွန်တော်ခေါ်မှရမယ် Andre Rabiot ဟာအများကြီးကြီးပါတယ်ကစားမတယောက်ဖြစ်လာမှာ Everton ဟာလည်းတန်ဟာကလည်းတော်တော်လေးသဘောကျတယ်ဆိုတော့အပြောင်းအရွှေ့မှာကျွန်တော်တို့ဒီနေ့လောက်ခလာစားတွေအများကြီးမတုံးနိုင်တဲ့အနေအထားမျိုးမှာ Rabiot လိုကစားမမျိုးကိုခေါ်လိုက်နိုင်မယ်ဆိုရင်အတိုင်းအတာကူကြီးအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်နေတကယ်ပြောရရင်ဘာကြောင့်လဲဆိုတော့ကိုအတင်းကငွေကြီးကတုံးမှုတွေကအကန့်အသတ်ကရှိတယ်ဗျာသိတယ်မလားတိုက်စစ်ကိုကွင်းလေ2ယောက်ကောနော်ခန်းစစ်ကိုဂူဒမာရောဆိုပြီးတော့လူကျင်တာဗျာအဲ့ဒီတဲကမှာကျွန်တော်တန်း120 150လောက်နဲ့ကျွန်တော်ဘာမှလုပ်လို့ရမှာမဟုတ်ဘူးအဲ့ဒါကြောင့်ပေါ့နော်တော်တော်တင်ပါဆိုလို့ရှိရင်ကျွန်တော်တို့ဒီ Andre Rabiot ကအလွတ်နဲ့ဖြစ်တာကြောင့်အသင်းရဲ့ဘက်ကပေါ့နော်ဆွဲစီသွားနေတဲ့အပြောင်းရွှေ့မျိုးတွေလည်းကျွန်တော်တို့ပြောလို့ရတယ်လက်ရှိချိန်ကြီးတော့ဘာမှမတိကျသေးဘူးဆိုပေမဲ့ကျွန်တော်စိတ်ပူတာကကစားမဖြစ်သူကသူ့ရဲ့မိခင်ဖြစ်သူကိုအေဂျင့်ဖြစ်သတ်မှတ်ထားလို့ပါပြည်ကြီးမှာအဆင်မပြေခဲ့ဘူးသူတို့တွေပေါ့နော်တောင်းလျှောက်သူတို့ဒဏ်ရာတွေရတယ်အစီအမံပြေခဲ့လုံးဝပြောင်းခဲ့ရတယ်အင်တာမီလန်နဲ့တုန်းကလည်းအင်တာမီလန်မှာဆရာကြီးတစ်ပါးဖြစ်ခဲ့ပူတာပဲလေသူဆိုလည်းပဲအင်တာမီလန်ရဲ့ဘက်ကလက်ရှိမှာကစားမကိုဆက်မထားသင့်တော့ဆိုပြီးတော့သူတို့လက်လွတ်လိုက်တာဟာအဲ့လိုမျိုးကနေပြီးတော့လက်ရှိမှာကျွန်တော်တို့နေတာပြည်သင်းနေဖြည်းဖြည်းပြောင်းကူညာပြီဗျာဆိုတော့ United အသင်းဘက်က Andre Rabiot ကိုခေါ်ဖို့အတွက်ကြိုးပမ်းသွားအောင်ပါကျွန်တော်ကတော့ Everton ဟာအနေနဲ့ Andre Rabiot ကိုခေါ်မယ်ဆိုရင်တော်တော်ကိုအစိတ်သက်များမယ်လို့ကျွန်တော်ထင်တယ်နော်ကျွန်တော်ကတော့လက်ရှိလောလောဆယ်မှာဆိုလို့ရှင်မလွယ်ဘူးလို့ပြောချင်တာပေါ့ဗျာဘာကြောင့်လဲဆိုတော့ Rabiot ကိုခေါ်ဖို့ဆိုတာကတကယ်တမ်းပြောလို့ရှိရင်ဟိုငွေကြီးတွေဘာတွေကဘယ်တော့တောင်းရံသူတို့မသိသေးဘူးเนาะဒါကြောင့်ကျွန်တော်တို့နေ Everton High ဘက်ကတော့ Imran သဘောကျနေတယ်ဆိုတော့တကယ်ခွန်နိုင်မလားပဲကျွန်တော်တို့စောင့်ကြည့်ရပါတော့မယ်โอเค